ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အပြင်သူတော်ကအစဉ်ကျင်ခွန်အားယူဖို့ရန်အတွက်28ခုမြောက်သောစာလံအပိုင်ငယ်14ထတော်ဖျားကိုမျှော်လင့်တော်အာယူ၍ရဲရင်သောစိတ်နှလုံးရှိတော်ထတော်ဖျားကိုမျှော်လင့်လျက်နေတော်ကျွန်တော်နှုတ်ကပတ်တော်ကဘာကိုဖော်ပြလဲဆိုရင်တော့ဖျားသခင်ကိုမျှော်လင့်လျက်နေပါမကြောက်ပါနဲ့အာယူပါရဲရင်တဲ့စိတ်နှလုံးရှိပါထတော်ဖျားကိုမျောလင်းလျက်နေပါလို့တမန်ကျမ်းစာကဖော်ပြပါတယ်။ကျောင်းအင်္ဂလိပ်ကျမ်းစာမှာတော့ဘယ်လိုဖော်ပြလဲဆိုရင်တော့ Wait on the Lord. Wait for the Lord လို့သုံးဆွဲပါတယ်။ဖျားသခင်ကိုမျောလင်းလျက်နေပါဆိုတော့ကဖျားရဲ့အချိန်ဖျားသခင်ပြုမဲ့လက်တော်ကိုစောင့်မျှော်ခိုင်းတာပဲဖြစ်ပါတယ်။ဖျားသခင်ကအချိန်တန်ရင်လှပစွာအလုပ်လုပ်မှာဖြစ်ပါတယ်။အဲ့ဒီဖျားသခင်ရဲ့လှုပ်ဆောင်မဲ့အချိန်ကိုကျွန်တော်ကစောင့်မျှော်ပြီးတော့အဲ့ဒီစောင့်မျှော်နေတဲ့အချိန်မှာအာယူပြီးတော့ရဲရင်တဲ့စိတ်နှလုံးနဲ့ခက်ခဲတဲ့ကာလကိုကြော်ဖြတ်ဖို့ဖြစ်ပါတယ်။အခုလိုခက်ခဲတဲ့ကာလမှာဘုရားခင်ထံမှာခွန်အားကိုတောင်းခံပြီးတော့ရဲရင်တဲ့စိတ်နှလုံးနဲ့အရှုံးမပေးဘဲနဲ့ကျွန်တော်ကကြော်ဖြတ်ဖို့ဖြစ်ပါတယ်။အချိန်တန်ရင်ဘုရားသခင်လှပစွာအလုပ်လုပ်သွားမယ်။အဲ့ဒီဘုရားလုံးမဲ့လက်တော်ကိုကျွန်တော်ကမျှော်လင့်ပြီးတော့စောင့်မျှော်တတ်ဖို့အင်မတန်ရည်ကြီးပါတယ်။ကြီးမားတဲ့အရာတွေကအချိန်အမြဲယူရပါတယ်။ဆိတ်ရှိစွာနဲ့ကျွန်တော်တို့ကစောင့်မျှော်တတ်ဖို့အင်မတန်ရည်ကြီးပါတယ်။ဘုရားသခင်ကကျွန်တော်တို့အကောင်းဆုံးရာတွေပြင်ဆင်ထားပါတယ်။ဘုရားသခင်ပြင်ဆင်ထားတဲ့ရာကကြီးမားလေလေအချိန်ယူရလေပဲဖြစ်ပါတယ်။ဘုရားသခင်ကသူ့အချိန်ရောက်ရင်အကောင်းဆုံးလှပစွာအလုပ်လုပ်တော့မှာဖြစ်ပါတယ်။ကျွန်တော်တို့ကအဲ့ဒီဘုရားအချိန်ရောက်ဖို့ရန်အတွက်ယုံကြည်စွာနဲ့တီးခံလျက်စောင့်မျှော်တတ်ဖို့အင်မတန်ရည်ကြီးပါတယ်။ကျွန်တော်ရှင်ဝခရစ်ဝင်အခန်းကြီး1မှာကနမြို့မင်္ဂလာဆောင်အကြောင်းကိုတွေ့ရပါတယ်။အဲ့ဒီမင်္ဂလာဆောင်ပွဲမှာသခင်ရှုနဲ့တပည့်တော်တွေရှိတယ်။မေတော်မာရီလည်းရှိနေတယ်။ဖြစ်ချင်တော့အဲ့ဒီမင်္ဂလာဆောင်မှာစပည့်ကြီးကကုံသွားခဲ့တယ်။စပည့်ကြီးကုံတဲ့အခါမှာဘလို့လောက်အောင်မှမသိတဲ့အခါမှာမေတော်မာရီကသခင်ရှုကိုတွားပြောတယ်။စပည့်ကြီးကုံသွားပြီ။သခင်ရှုတခုခုလှုပ်ပေးပါဆိုတဲ့သဘောနဲ့သခင်ရှုကိုစပည့်ကြီးကုံချောင်းတွားပြောပါတယ်။အဲ့ဒီချိန်မှာသခင်ရှုကအချင်းမိမ့်မှတဲ့နဲ့ငါအဘဲသူဆန်တယ်ငါအချိန်မရောက်သေးလို့မိန့်တော်မူခဲ့ပါတယ်။တခင်ရှုကသူ့ရဲ့မိခင်ဖြစ်တဲ့လူဇာတိတဘောရမိခင်ဖြစ်တဲ့မေတော်မာရီကိုအချင်းမိမ့်မားလို့တုံ့နှုံးပြီးတော့တင်းနဲ့ငါအဘဲသူဆန်တယ်ငါအချိန်မရောက်သေးဘူးလို့တခင်ရှုကတုံ့ပြန်ပြောဆိုလိုက်ပါတယ်။အတိတ်ဘယ်ကတော့တခင်ရှုကိုဘယ်သူမှဖိအားပေးလို့မရဘူး။တခင်ရှုရဲ့အချိန်ကိုဘယ်သူမှသွားပြီးတော့တတ်မှတ်လို့မရပါဘူး။တခင်ဖျားကသူ့အချိန်ကြားမှာသူလှပစွာအလုပ်လုပ်တယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။ကျွန်တော်စဉ်းစားကြည့်ပါ။ဒီမင်္ဂလာဆောင်ပွဲမှာကစပည့်ကြီးကကုန်နေပြီ။အရှက်တကွဲအကျိုးနွယ်ဖြစ်တော့မယ်။လူတွေကိုဧည့်ခံဖို့စပည့်ကြီးမရှိတော့ဘူး။ဒီမှာကစပည့်ကြီးကုန်သွားပြီ။တခင်ရှုရဲ့အချိန်ကဘယ်တော့ရောက်မှလဲ။တခင်ရှုကိုတွားပြီးတော့လောလို့မရပါဘူး။အဲ့ဒီဖရာသခင်ရဲ့အချိန်ဖရာသခင်လှုပ်ဆောင်မဲ့အချိန်တိုင်းကိုကျွန်တော်ကဝန်ခံပြီးတော့စောင့်ဆိုင်ဖို့ပဲဖြစ်ပါတယ်။စောရကတက်လို့မရပါဘူး။မေတော်မာရီကသဘောပေါက်သွားတယ်အစီကံတွေကိုသူပါပြောလဲဆိုရင်တော့သခင်ရှုစေခိုင်းသမျှကိုနားလေသည်ဖြစ်စေနားမလဲသည်ဖြစ်စေလှုပ်ဆောင်ကြဖို့မှာကြားလိုက်ပါတယ်သခင်ရှုကရေအိုးတွေကိုရေဖြည့်ခိုင်းပါတယ်တကယ်တော့လိုနေတာကစပည့်သခင်ရှုကဘာဖြည့်ခိုင်းလဲဆိုရင်တော့ရေဖြည့်ခိုင်းတယ်ရေဖြည့်ခိုင်းပြီးတော့အဲ့ဒီမင်္ဂလာဆောင်ကိုစီမံတဲ့ပွဲအုပ်ထံကိုတွားပြီးတော့တွင်ခိုင်းပါတယ်ပွဲအုပ်ကတောက်ကြည့်တဲ့အခါမှာအင်မတန်ကောင်းတဲ့စပည့်ရေဖြစ်နေတယ်တခြားသောသူတွေဆိုရင်ကောင်းတဲ့စပည့်ကိုတိုက်ပြီးတော့နောက်မှတိတ်မကောင်းတဲ့စပည့်ကိုထုတ်ပေးတယ်။ဒီမင်္ဂလာဆောင်ကတော့အခုထက်ထိကောင်းတဲ့စပည့်ကိုတူထားပါလားလို့ပွဲဥကဖော်ပြပါတယ်။ကျွန်တော်စဉ်းစားကြည့်ပါ။မင်္ဂလာဆောင်မှာစပည့်ကုံတဲ့ခါမှာသူတို့သားသူသမီးအဲ့ခံတဲ့သူတွေအိမ်တော်မိသားစုတွေကမျော်လင့်တာစပည့်ရဖို့ပါပဲ။စပည့်ရှိရင်မျက်နှာမပြတ်တော့တို့ရရင်သူတို့မျောလင့်တာကငကိုရှိရင်ဆွဲစပည့်ပဲဖြစ်တော်ညာလေသခင်ရှုခရစ်တော်ဘုရားကအဲ့ဒီထက်အင်မတန်ကောင်းမွန်တဲ့စပည့်ကိုလှုပ်ဆောင်ပေးခဲ့ပါတယ်။ငကိုကစပည့်ထက်ပိုပြီးတော့သခင်ရှုလှုပ်တဲ့စပည့်ကပိုကောင်းမွန်နေခဲ့ပါလေ။ကျွန်တော်တို့မျောလင့်တာထက်တာ၍ကြီးသောမှုကိုဘုရားကပြုပေးတယ်ဆိုတော့ကိုဒီနှုတ်ကပတ်တော်မှာတွေ့ရပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကသခင်ဘုရားရဲ့အချိန်ကိုစောင့်ဆိုင်နေုံပါပဲ။ဖယားသခင်လောက်ခိုင်းတဲ့ຢာကိုဝန်ခံနေုံပဲဒီလိုခက်ခဲတဲ့ကာလမှာအဲ့ဒီခက်ခဲတွေကိုရင်ဆိုင်ပြီးတော့တီးခံလေကျွန်တော်ကကြော်ဖြတ်ဖို့ပဲဖြစ်တယ်ဖယားရဲ့အချိန်ကိုရောက်တဲ့အခါမှာဖယားသခင်ကလှပစွာအလုပ်လုပ်မှာဖြစ်ပါတယ်ကျွန်
ကျောင်းသမားကျန်စာထဲမှာအာဗြဟံကဖရာရဲ့ဂတိတော်ခံစားရဖို့ဖရာသခင်ကသူ့ကိုတာသမီပေးမယ်ဆိုတဲ့ဂတိတော်ခံစားဖို့အတွက်25နှစ်စောင့်ခဲ့ရပါတယ်။သူ့အသက်85နှစ်မှာဖရာသခင်ကသူ့ကိုခေါ်ခဲ့တယ်။သူ့ကိုကောင်းကြီးပေးဖို့တော့ဖရာခင်ကဂတိပြုခဲ့တယ်။သူရရင်သူအဲ့ဒီဖရာရဲ့ဂတိတော်ခံစားရတဲ့အချိန်မှာတော့တာအိဇက်ကိုရတဲ့အချိန်မှာတော့သူ့အသက်က120နှစ်ပြီ။ဘယ်လောက်ဆောင်ရလဲ
ရှိပါမှုရတယ်အဲ့ဒါကတော့တစ်ချိန်မှာကြီးမြတ်တဲ့လူတယောက်ဖြစ်မယ်တို့ရရင်အဲ့ဒီအချိန်ကိုရောက်ဖို့အတွက်ယောသက်က73နှစ်တိတိခက်ခဲတဲ့ကာလကိုဖြတ်သန်းခဲ့ရပါတယ်73နှစ်ကြားထဲမှာသူ့ကိုယ်ရဲ့ရောင်စားခြင်းခံရတယ်သူများတိုင်းပြီးရောက်သွားတယ်ကျွံဖြစ်တယ်သူများတိုင်းပြီးမှာသူများရဲ့ကြောက်ချောက်မှုကြောင့်ထောင်ထဲကိုရောက်သွားတယ်အခက်ခဲတွေမျိုးစုံကြုံရပြီးတော့နောက်ဆုံးမှာအေဂရုတိုင်းပြီးမှာဒုတိယဘုရင်ခံဖြစ်လာခဲ့ဖရာသခင်ရဲ့ချီးမြှောက်ခြင်းကိုခံရတယ်ဘလောက်ကြာလဲဆိုရင်တော့73နှစ်ကြာပါတယ်မောရှိကဖရာသခင်ရဲ့အသုံးပြုခြင်းကိုခံရဖို့အတွက်နှစ်ပေါင်း40ကြာခဲ့ပါတယ်မိဒရန်တော်ထဲမှာယောက်ခမရေတယောရဲ့တိုးတွေကိုထိန်းချောင်းပြီးတော့နှစ်40စောင့်ဆိုင်းခဲ့ရတယ်အသက်80ကြာမှာဖရာသခင်ကသူ့ကိုစတင်ပြီးတော့အသုံးပြုပါတယ်သခင်ရှုကိုကြည့်တဲ့အခါမှာလည်းသူကသူ့ရဲ့ဖခင်လက်သမားအလုပ်ကိုနှစ်ပေါင်း30အထိလှုပ်ဆောင်ခဲ့ရတယ်အသက်30ပြည့်တော့မှယော်ဒန်မြစ်မှာနှစ်ချင်းခံပြီးတော့အမှုတော်ကိုစတင်ခဲ့ပါတယ်။ဒါကဘာကြောင့်လဲဆိုရင်တော့လေဝီသားတွေကအမှုတော်ဆောင်တဲ့အခါမှာတဲတော်ရဲ့အမှုကိုလုပ်တဲ့အခါမှာအသက်30ပြည့်မှလှုပ်ဆောင်ရတယ်။ဒါကြောင့်သခင်ရှုကလည်းအသက်30ထိဆောင်ခဲ့ရပါတယ်။ဖယားသခင်ရဲ့ကြီးမားတဲ့အကြံစီတွေကျွန်တော်တို့မှာပြည့်စုံဖို့ရန်အတွက်ဖယားလုံမဲ့အချိန်ကိုမျှော်လင့်ဆောင်စားတတ်ဖို့လိုအပ်ပါတယ်။အဲ့ဒီဖယားလုံမဲ့အချိန်ကိုဆောင်ဆိုင်တဲ့အချိန်မှာဖရာသခင်သဘောတော်ဖရာသခင်အလိုတော်ကိုဝန်ခံပြီးတော့အခုလိုခက်ခဲတဲ့အချိန်ကာလမှာဖရာရဲ့လက်တော်ကိုကျွန်တော်စောင့်ဆိုင်းတဲ့အချိန်ကာလမှာကျွန်တော်တီးခံလျက်ဖြတ်ကျော်ဖို့ဖြစ်ပါတယ်။ယုံကြည်ခြင်းနဲ့နေရစင်တိုင်းမှာအသက်ရှင်ဖို့ဖြစ်တယ်။ဒါကြောင့်မို့ချစ်သောညောစီတိုင်းခက်ခဲရာကာလမှာတီးခံပြီးတော့ဖရာသခင်ကိုယုံကြည်ပြီးတော့ဖရာသခင်ပြင်ဆင်မဲ့ဖရာရဲ့အချိန်ရောက်တဲ့အခါမှာဖရာသခင်လှုပ်ဆောင်မဲ့ဖရာရဲ့လှပတဲ့လက်တော်ကိုမျှော်လင့်ပြီးတော့စောင့်ဆိုင်းတတ်သောသူများဖြစ်စေဖို့ဝင်းကားပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။